ဒီကောင်ကမနေ့ပြန်ခူးမယ်ခူးပြီးတော့ဖောက်တဲ့ပို့ရမယ်ပေါ့ဗျာဘလောက်ရမယ်တော့ခံမှန်းတော့ပြောတတ်ဘူးဘလောက်ဒီအပေါ်ဆုံးပေါင်လေးကအပူချိန်နဲ့သူကြိုက်တဲ့အပူချိန်နဲ့ဘောစနစ်ကိုကြိုက်လို့လားမသိဘူးဘောကပို့ပြီးထွက်နေတယ်ဗျဟုတ်လားဘောကပို့ပြီးတော့မြင်လဲမြင်တယ်ထွက်လဲထွက်တယ်အောက်ကကျတော့နည်းနည်းဟိုဖြစ်တယ်မှုလိုက်အားနေပေါ့ဗျာမထွက်ဘူးတော့မဟုတ်မှုလိုက်အားနေသူကနည်းနည်းလေးအေးဘက်ကိုပါတော့မိုးကမထွက်တာမဟုတ်နောက်ကျတာလည်းပါတော့အဲ့လိုလေးအဲ့လိုမျိုးလေးမြည်ရတော့လေဒါလဲ3ပေါင်တစ်စင်းနောက်ကျလို့ရှိရင်ဒီ3ပေါင်စင်ကိုဖြုတ်ပြီးတော့ကျွန်တော်ကွန်ကရစ်တိုင်နဲ့4ပေါင်တစ်စင်း4ပေါင်စင်လေးတော့မှာပေါ့ဒါမှလည်းပြန်ကြာခူးမှာပေါ့လေ